အားလုံးပဲမင်္ဂလာပါ။ပတ်စဉ်တင်ဆက်နေကြပြည်သူစစ်သားဇနီးများစကားသံအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ရဲ့စကားသံအစီအစဉ်မှာတော့ကျွန်မမန်းရွေဦးနဲ့အတူမဆုတင်နဲ့မချွချွမြင့်တို့မှပါဝင်တင်ဆက်သွားမှာပဲဖြစ်ပါတယ်။အမားတို့ရေမင်္ဂလာပါပေါ့နော်။မင်္ဂလာပါ။ဟုတ်ဒီအခုလက်တလုံးပါဆိုလို့ရှိရင်ပေါ့နော်နိုင်ငံထဲမှာဒီစစ်ကောင်စီတပ်တွေကတရင်လိုက်ပေါ့နော်ဆုတ်ခွာပြီးတော့ထွက်ပြေးရတာမျိုးတွေခြေနေကြုံတွေ့နေရတယ်ပေါ့နော်။အဲတရင်လိုက်ဆိုတဲ့နေရာမှာလည်းဟိုရှေ့ရန်စကန်နေတွေမဟုတ်ဘဲနဲ့ဒီနောက်တန်းကတရင်နေပါပေါ့နော်။အဲမိသားစုတွေရောကလေးတွေပါမကျဲပေါ့နော်။အကုန်လုံးကဆုံးဝထပ်ပြီးရတဲ့အခြေအနေတွေဖြစ်နေတယ်။အဲပြီးတော့ညီမတို့အခုလက်တလုံးမှာဆိုလို့ရှိရင်လည်းဒီကိုထမြတ်တို့ပြီးလို့ရှိရင်ဘုံမူတင်လျောင်းတို့ပေါ့နော်သူတို့လည်းဒီတောင်ပိုင်းမှာရှိတဲ့395 396 390ပေါ့နော်ဖြူဟာအဲ့ဘက်တို့ရောက်ခဲ့တဲ့အားတွေကိုလည်းပုံနေလဲတွေ့ရတယ်ပေါ့နော်အဲအဲ့အားတွေနဲ့ပတ်သက်ပြီးတော့ပေါ့တကယ်လို့ဒါဒီစစ်တပ်ကလူတွေကဒီလိုတရင်လိုက်ထွက်ပြေးရတဲ့အခြေအနေပေါ်မှာအဲ့လိုမျိုးပေါ့နော်ဒီတထဲမှာရှိတဲ့သူတွေကိုဟိုအရေးပေါ်အခြေအနေနဲ့ပတ်သက်ပြီးတော့အဲ့လိုသင်တန်းပေးထားတာမျိုးတွေအဲဒါမှမဟုတ်လို့ရှိရင်ဆောင်ရွက်ဆောင်ရွက်ပေါ့နော်အဲ့လိုမျိုးတွေသင်ကြားပေးတာမျိုးတွေရှိခဲ့ဘူးလားပေါ့နော်ဒါတော့မချွတ်ချွတ်မြင်ရကြတော့တထဲမှာလည်းနေခဲ့ဘူးတွေဆိုတော့လေးရောက်ရှိရဲ့အမတို့ဟိုကလေဟိုလည်းစစ်တင်တဲ့တော့လေအဲဒီအရာကမိုးကပြောထားပေါ့နော်တကယ်လို့တက်သေးဟိုအဲ့လိုမျိုးလာပြီးတော့ဝင်တိုက်မယ်ပါမယ်ဆိုလို့ရှိရဲသူတို့ကိုဒီတန်ချောင်းပေါ့နော်ဘိုခင်းကနေပြီးတော့တန်ချောင်းခောက်မယ်အဲ့ဒီတန်ချောင်းကလုံးဝတာမန်တန်ချောင်းခောက်တဲ့အတန်မဟုတ်ဘူးပေါ့နော်အဲ့ဒီတန်ချောင်းခောက်ပြီးဆိုလို့ရှိရင်ဘိုခင်းပြေးရမယ်လက်နှက်ဆွဲရမယ်ပထမဦးဆုံးကခလေးတွေကိုဆွဲပြီးတော့အဲ့လိုမျိုးဓမ္မယုံမှာစုထားပေးရမယ်အဲ့ဒီမှာကျတော့ဗိုက်ကြီးရယ်တွေတက်ကြီးရယ်အိုတွေဟိုပေါ့မတန်မစွမ်းနေပေါ့အဲခလေးတွေအဲ့ဒီမှာခလေးထိန်ပုံစံမျိုးအမိုင်အောင်မှာသူတို့ထဲထားတယ်။အာဒီစစ်တပ်ကနေပြီးတော့ဒီလိုမျိုးသူတို့ရဲ့ဟိုဘောနော်ဟိုဘောပြောမှဆိုတတိပေးတာပေါ့နော်ရဲမေတွေကိုပေါ့သူတို့ကလုံခြုံအောင်လို့တော့ပြောတာပေါ့နော်အဲ့လိုမျိုးတန်ချောင်းခောက်ပြီးဆိုတာနဲ့ရဲမေတွေကပြေးရမယ်ပြေးပြီးရေဘိုကင်းမှာလက်နှက်ဆွဲဆွဲပြီးလို့ရှိရင်သူနေရာတွေချထားပေးတာအဲ့လိုမျိုးဂလုတ်ကျင်းတွေတူထားတယ်အဲ့ဒီဂလုတ်ကျင်းတွေမှာအဲ့လိုရဲမေဘက်နေရောက်အပြင်စစ်တီဘက်နေရောက်အပြင်အဲ့လိုမျိုးပေါ့အထဲထဲမှာလည်းကလေးတွေရှိမယ်အဲ့လိုမျိုးပေါ့ဟိုရာဇယ်လည်းလုတ်ခဲ့ရတယ်ဟိုဒီအာနာသိမ့်ပြီးတော့အချိန်မှာရာဇယ်ကိုခဏခဏလှုပ်ရတာအဲ့လိုမျိုးလာတိုက်မှာကြောက်လို့တရင်မှုရလေဟိုခဏခဏလှုပ်ရသလိုဖြစ်နေပြီပေါ့နော်ခါကြလို့ရှိရင်ကြောက်တော့ကြောက်တယ်တကယ်ပဲအတိုက်ခံရမှာလေဟိုဘာဖြစ်လို့ဆိုခလေးလေးတွေနဲ့ကြတော့ပြေးဖို့လွားဖို့ကမလွယ်ဘူးလေအပြေးလမ်းကဘယ်လိုပေါ့နော်ပြေးဖို့ကအမှန်တကယ်တကယ်လာတိုက်လို့ရှိရင်တော့လက်နှက်ချပြီးပြေးမှာပြန်မတိုက်တော့ဘူးပေါ့နော်ဘာဖြစ်လို့ဆိုအသက်အနေကအရေးကြီးလို့လေအဲ့လိုမျိုးသူတို့ပြောတယ်နောက်ပြီးတော့အဲ့လိုမျိုးအစားတောက်လေးပေါ့နော်အများအိမ်မှာတထုပ်ထုပ်တာဆိုပြီးတော့အများတန်းဘိုတိန်မှုကြီးကအများတန်းအဲ့လိုမျိုးအစည်းဝေးတွေမှာတိုင်ပြောတာဟိုအရေးပေါ်စောင်းတာပေါ့နော်ဟိုတဲဝါလို့ရမယ်မမားတို့အဲ့လိုမျိုးပေါ့အရေးပေါ်ငါတစ်တာလေးတွေအဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးတွေဘူတရင်ဘူကြီးအကြံပေးတယ်အဲတက်ထဲမှာဟိုအခုလူတကယ်လို့ရန်သူဝင်လာပြီဆိုလို့ရှင်ကိုတက်တဲ့နေရာယူဆိုပြီးတော့ရဲမေတွေနေရာတွေခွဲထားပြီးတယ်အာမိုင်တို့ကြတော့ဟိုဟိုပါပေါ့ရရှိရိတ်တာဘတ်ပေါ့ရရှိရိတ်တာဘတ်မှာအာကင်းချတာ3ယောက်ပေါ့အဲ့ကင်းချတဲ့3ယောက်ထဲမှာတယောက်ကတတ်တတ်တဲ့ယောဂါရှိတာအဲ့တော့ဟာဆယ်ပဲလောက်ရတယ်သူတနတ်ဒီပိုင်းဖလစ်ပစ်လိုက်တာတနတ်ဒီပိုင်းဖလစ်ပစ်လိုက်တော့အော်တွေးမိတယ်တကယ်တကယ်ရန်သူဝင်လာရင်တော့ငါတို့ထိုင်ကြတော့ကမှသိချတယ်လို့ဘာဖြစ်လို့ဆိုတော့သူတို့တွေးထားပြီးတဲ့လူကတယောက်ကတက်သူတက်တာတနတ်ဒီပိုင်းအပြင်ပြထုတ်ပလိုက်တယ်လေအဲအဲ့လိုမျိုးအဲတေးဖို့ယူတင်းပို့ပေါ့အဲ့လိုမျိုးဒီလိုမျိုးတက်တဲ့လူနဲ့တွဲပြီးလို့အဆင်မပြေဘူးပေါ့နော်ဟိုကအသက်တစ်ချောင်းလည်းရေးကြီးရလေသူ့ကိုပဲကုမလားရန်သူပဲပြစ်မလားပေါ့နော်အဲ့လိုမျိုးတက်ထဲမှာဟိုသူတို့ကြောက်လို့ပေါ့နော်အဲ့လိုမျိုးစီမံချက်တွေရှိရဲရဲမေးတွေနေရာတိုင်းနေရာတိုင်းမှာကင်းဆောက်ခိုင်းတယ်ဟိုအနေအသက်တင်းနေရယူဆိုလို့ရှိရင်အသိရပြီပေါ့နော်ကလုံးချထားပေးတယ်ဟာအရေးပေါ်ပြေးလို့ရအောင်ပေါ့အဲ့လိုမျိုးခလေးတွေကိုလည်းလူလုံချုံတဲ့နေရထားဆိုတော့ဂလုတ်ကျင်းနေပေါ့ဂလုတ်ကျင်းနေရဂလုတ်ကျင်းရဟိုတကယ်မိုးတွင်းဆိုလို့ရှိရင်တော့ဝင်လို့မရအောင်ရေပြေးနေလို့ဟာအဲ့လိုမျိုးပေါ့အသိမဆိုလို့ရှိရင်စောကြီးတည်နေတော့ပေါ့တတ်ထဲမှာအဲ့လိုမျိုးအစီအစဉ်လေးရှိရဒီလိုအာနာတိမ့်ပြီးတဲ့ချိန်မှာပို့ပြီးတော့တို့ဟိုရာဇယ်တွေပို့လောက်တာများတာပေါ့ပြေးဖို့ပြေးဖို့ဟုတ်ဟုတ်ဟာပေါ့နော်ဒီတထဲမှာလည်းအဲ့လိုမျိုးသူတို့အနေနဲ့တကယ်လို့သူတို့မနိုင်တော့ဘူးဆိုလို့ရှင်ဘယ်လိုပြေးရမလဲဆိုတာမျိုးတွေလည်းသင်ကြားပြသပေးထားရပေါ့နော်အဲပြီးတော့အခုပေါ့နော်ဒီလက်ရှိမှာဆိုလို့ရှင်လည်းဒါကတော့မဆုတကူမေးချင်တာပေါ့နော်အခုဒီလက်ရှိမှာဆိုလို့ရှင်လည်းဟိုတလော့ဟိုရပိုင်းရပေါ့နော်ကိုထမ်းမြတ်တို့ဆိုလို့ရှိရင်ဒီ396တို့390အဲ့ဘက်တွေကိုရောက်ခဲ့တယ်ပေါ့နော်အဲအဲ့ဒီမှာတော့ကသူတို့တွေ့ခဲ့ရတယ်ပေါ့နော်ဒီအနေထားပေါ့နော်အဲ့တက်တီးကဘယ်လိုမျိုးအနေထားရှိလဲဆိုတော့အတွေ့အကြုံလေးတွေရဲ့အဲပြီးရင်နောက်တစ်ခုကကျတော့ဒီလိုမျိုးအခြေအနေကမလွဲမသွေဒီစစ်ကောင်စီတပ်ကတရင်လိုက်တွေပေါ့နော်မိသားစုတွေမိန်းမတွေကကြုံကိုကြုံတွေ့လာရမှာပဲဒီလိုထွက်ပြေးရတဲ့အခြေအနေမျိုးတွေကအဲ့ဒါတွေနဲ့ပတ်သက်ပြီးတော့သူတို့ဘယ်လိုသတင်းစကားမျိုးတွေပြောချင်လဲပေါ့အ
အဲ့ဒီအခုဒီကိုထက်မြက်တို့တွားရဲဆိုလို့ရှိရင်လေ395တို့396တို့ရှိမှာအာဘယ်လိုပြောတော့အဲ့ဒီတက်တွေကိုစစ်တပ်ကလေရင်ဘုံကျဲပြီးဖျက်ဆီးထားတာမျိုးတွေ့ရတယ်ပေါ့နော်ဆိုတော့အခါကျတော့ဟိုဘယ်လိုပြောရမလဲတကယ်လို့မိသားစုတွေရဲ့မိခိုမိသားစုတွေရဲ့ဘဝတွေကကြံခဲ့ရင်လေအဲ့လိုသူတို့လူကပဲသူတို့ကိုလာပြီးတော့တတ်မှာကွာဟိုလေရင်ဘုံကျဲပြီးတော့လုံးဝအပေးတိုင်ဖျက်ဆီးတာပေါ့နော်ဟိုဒီနောက်တစ်ခါကျတော့အရေးကြီးပစ္စည်းတွေသူတို့ရဲ့အရေးကြီးပစ္စည်းဘန်စွန်ငွေအစားအုပ်ဆိုလို့ရှိရင်အထက်လိုက်ကြီးကြံခဲ့ရအထက်လိုက်ကြီးကြံခဲ့ရဆိုရင်အမသူပြောသူတို့ပြောပြတာပေါ့နော်အဲ့မှာ6သိန်းတို့5သိန်းတို့10သိန်းတို့အဲ့လိုစုထားတဲ့လူတွေရှိတယ်။အဲဆိုတဲ့ခါကျတော့ဒီကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုလည်းတည်သွားလို့မရအောင်အကုန်ထားခဲ့ရတာဖြစ်တယ်။ဆိုတဲ့ခါကျတော့ဒီတက်မိသားစုဝင်တွေကသူတို့အသေးချာစဉ်းစားတင်တာပေါ့နော်။ဟိုအခုဆိုလို့ရှိရင်စစ်မျက်နှာပြင်ကဟိုမျိုးရဲတွေကိုဝင်ရောက်လာပြီပေါ့နော်အဲအရင်ကအမတို့လားရှိုးလို့မိုးကုတ်လို့ဆိုတာစဉ်းတော်မစဉ်းစားဘူးအဲဘာဖြစ်မှာဒီလိုမျိုးမဖြစ်တော့ဘူးလို့ထင်နေတာပေါ့နော်သို့တော်လည်းခုဖြစ်ပြီအဲနောက်တစ်ခါကျတော့ဒီခုနတင်ငန်းညီနောင်တို့ဒါတင်ငန်းညီနောင်တို့ဘာလို့ဆိုတာဒါနေဆက်မှာရှိနေလို့ဖြစ်နိုင်ဖြစ်တန်ချင်ရှိသေးရပေါ့နော်ဆိုတဲ့ခါကျတော့အခုသူတို့အဲဟိုဗာလဲဘာမှလဲကိုယ့်ရဲ့ပိုင်ဆိုင်မှုလဲတင်ဆောင်သွားလို့မရဘူးအဲကိုယ့်အသက်ကိုလူပြီးပြရတယ်ခွေးပြီးဝက်ပြီးလည်းပြရတယ်နောက်ပြီးရင်ဖမ်းမိွားလို့ရှင်လဲစစ်တုံးမန်းအဖြစ်နဲ့မျက်နှာငယ်ငယ်နဲ့နေရသေးရဲ့ဟိုဘယ်သူလဲဟိုတစ်ခေါက်တော့ဆိုရင်လေဒီတင်ငန်းညီနောင်ပြူဟာလာအဲ့မှာဗျူဟာမှုရဲ့ကတော်ပဲဆိုကလေးလေးနဲ့လေဟိုထမင်းကျွေးရင်းနဲ့ပုံလေးတွေ့ရလေအဲ့ဒါဆိုလို့ရှင်ဒါသူတို့သူလုံးဝဒါတိတ်ခါကြတာပဲလေနော်အဲရခိုင်ကလူတွေဆိုရင်ဘင်္ဂလားဒေ့ရှ်ကိုထွက်ပြေးရဒီနေ့မနက်နေ့တပ်ပုံလေးတက်လာလေအဲအဲ့လှေနဲ့ထွက်ပြေးရလေဒီမှာအဲ့လိုမျိုးဆိုတော့ဟိုရှက်ဖို့ရှက်စရာလည်းကောင်းတယ်အထူးသဖြင့်တော့မိခိုမိသားစုဝင်တွေကိုပြောချင်တာပေါ့နော်ဟိုသူတို့အနေနဲ့ရွေးချယ်စရာရှိတယ်တကယ်တော့တမင်တကာတို့တင်းခံပြီးတော့မရွေးချယ်တာဖြစ်တယ်ပေါ့နော်အဲအဲ့တော့ခုနလေးဟိုဘင်္ဂလားဒေ့ရှ်ကိုထွက်ပြေးကြရတယ်ပေါ့နော်အဲဆိုတော့ထွက်ပြေးရင်လည်းရှက်စရာကောင်းတယ်နောက်တစ်ခါကျတော့မျိုးသမီးအနေနဲ့ကျတော့ဘာဖြစ်လဲဆိုတော့အခုချိန်ကိုယ့်ရဲ့မိဘနေရဲ့ကိုယ့်ရဲ့နေရဲ့ဇာတိကိုပြန်သွားရဲဆိုရင်စစ်တပ်ကမိသားစုเนาะကိုကစစ်တပ်ကမိသားစုစစ်တပ်ရဲ့မိမဆိုလို့ရှင်အရက်ထဲရောကိုယ်ကြည့်ပြပါအောင်မလားကြည့်ပြူးလေနော်စစ်တပ်ထဲမှာလည်းခုနကသူတို့လိုင်းငန်းတွေကိုသူတို့စစ်တပ်ကပဲပြန်ဖြက်စီးလိုက်တယ်သူတို့မှနေစရာမရှိတော့ဘူးမရှိရင်သူတို့ကဒါကိုယ့်ရဲ့နေရဲဇာတိကိုပဲပြန်ရမှာဖြစ်တယ်ပေါ့နော်အဲ့လိုမျိုးကြိုင်လဲကြည့်ပြူးခဲမှာပေါ့ဒီစကားကိုလေကိုရီးယားပြောလာအခောက်တသိန်းလောက်ရှိနေပြီပေါ့နော်သူတို့ရင်းလဲဟိုဘယ်လိုပြောမကြည့်ရလို့လားမကြားရလို့လားမသိဘူးပေါ့နော်အဲတကယ်တော့အခုဒီဟိုသူတို့အခုကွာနောက်ဆုံးဟိုဘန်စာအုပ်တီရောနောက်စနေရိတ်ခါရီလေစနေရိတ်ခါရီဆိုသူတို့ရဲ့ဟာတွေကိုဒီတော်လိုင်းတက်ဖွဲ့တွေကနှစ်ပတ်လောက်ကားနဲ့တိုက်ပါတာတဲ့အဲ့လိုမျိုးသူအင်းရိတ်ခါစူဆောင်းထားတဲ့ဟာတွေဆိုလဲဒါသူတို့မစားသွားရရှာအောင်လीเนาะဟိုအဲ့လိုမျိုးနောက်ရှေ့တန်းမှာဆိုရင်သူတို့ယောက်ျားတွေကအခုဘာကြီးဂျုံတွေ့နေရလဲဆိုတော့ရိတ်ခါတို့တွေလာချတယ်ဆိုလို့ရှိရင်သူတို့စီမရောက်ဘူးအဲ့ရိတ်ခါတို့တွေကဂျာသားတွေရတယ်ဒီတော်လိုင်းတက်ဖွဲ့တွေရတယ်အဲ့သူတို့လည်းမစားရအောင်ဒီခါလေးကျလို့ရှိရင်သူတို့မှာတဲ့အဲ့လိုထမင်းနေပါရတော့မှသူတို့မစားရပါမယ်လဲစစ်တပ်အတွက်သူတို့ကတချို့တွေကအသက်ပေးနေတော့မယ်ပေါ့နော်ဆိုတော့အထူးသဖြင့်ဒါအမျိုးသမီးတွေကအခင်ရကြရတယ်ကိုယ့်ရဲ့လင်ယောက်ျားကိုပြောပေါ့နော်ဒီလိုအခြေအနေမှန်နေဒီလိုသတင်းစကားတွေကိုပေးဖို့အတွက်အမားတို့ကဒီစီဇန်တွေကိုပြုတ်လုံနေရတာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ကိုယ့်ရဲ့အရေးကြီးပစ္စည်းတွေကိုယ့်ရဲ့ပိုင်ဆိုင်မှုတွေဘာမှလည်းမယူဝါရဘူးအဲကိုယ့်အသက်အမြင်လဲဆုံးရှုံးရတယ်အဆက်တွေဂုဏ်သိက္ခာတွေလဲဆုံးရှုံးရတယ်ဆိုတော့ဒါအခုဖြစ်နေတဲ့တိုက်ပွဲတွေကစစ်ကောင်စီတက်တဲ့အကုံလုံးစီကိုမကြခင်ရောက်လာတော့မှဖြစ်တယ်ပေါ့နော်ဒါကြောင့်မလို့အများဆုံးလက်နက်ချပါဘူး CDM လို့တော့မတုံ့နှုံးချင်တော့ဘူးအဲ့တော့အများဆုံးလက်နက်ချဖို့အတွက်အခုအချိန်ကြီးတွေကိုလို့ပြောပြချင်တယ်ပေါ့နော်ဟုတ်အခုဆိုရင်ပေါ့နော်ဒီမဆုသစ်ပြောသွားတဲ့အကြောင်းအရာတွေရောမဆုချုပ်မြင့်ပြောသွားတဲ့အကြောင်းအရာတွေရောဒီတက်ထဲမှာကျန်နေသေးတဲ့ပေါ့နော်အမျိုးသမီးတွေအနေနဲ့ကတေချာပေါက်စဉ်းစားနေတယ်ပေါ့နော်အခုကသူတို့စစ်ကောင်စီအနေနဲ့ကကြတော့သူတို့အနေနဲ့ဒီတရင်ကိုစွန့်သွားရမယ်ဒီဘက်ကအားကောင်းလို့တိုင်းနိုင်နေလို့သူတို့အနေနဲ့တွေးလို့ဒါခုနကလိုမျိုးသင်တန်းနေဘယ်လိုရှောင်ရမယ်ဘာကြီးဆိုတာမျိုးအတင်ကြားပေးထားတာပေါ့နော်ပြီးအခုဒီလက်ရှိမှာဆိုလို့ရှင်လေခုနကမဆုတစ်ပြောသွားတယ်မျိုးကြီးတွေကတဖြည်းဖြည်းနဲ့တစ်ခါမှမစင်းစားဘူးတဲ့နေရာတွေတောင်မှဒီတော်လင်ရေးဘက်ကအားကောင်းတော့တိုက်ပွဲတွေကဖြစ်လာပြီးအခုလက်ရှိဆိုလို့ရှင်လေဒီမတရားဘက်တွေမှာမတရားနားထီပေါ့နော်မန္တလေးနဲ့တအားနီးကန်နေပြီနော်အဲ့တို့နေရာတွေထီမှာတိုက်ပွဲတွေဖော်ဆောင်လာနိုင်ပြီတိုက်ပွဲဖော်ဆောင်နိုင်မှလည်းဒီတော်လင်ရေးဘက်ကပဲအနိုင်ရပြီးတော့ဒီစစ်တပ်ဘက်ကနေပြီးတော့စစ်တီရဟိုဘောနော်အကုန်လုံးတိုင်ရင်လိုက်တွေကိုစွန့်ခွာသွားရတဲ့သူတွေကြီးပဲပေါ့နော်ဒီလိုအခြေအနေမျိုးတွေကိုလည်းဒီအမျိုးသမီးတွေအနေနဲ့တည်တည်နေပေါ့နော်တည်တည်ပြီးတော့ဒီအချိန်မီကိုလည်းကိုယ့်ရဲ့အမျိုးသားကိုယ့်ရဲ့မိသားစုတွေပေါ့နော်ကိုယ့်ရဲ့အမျိုးသားကိုတိတိကျကျတိုက်တွန်းနေတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကြာပြောချင်တာလေဒီကနေပဲပေါ့နော်
ဒီအောက်ချိန်မှာဒါအစ်တီကကိုနေကအမပြောသလိုမျိုးမစားရမတောက်ရနဲ့အသက်ပေးနေရပါမယ်ဒီတကယ်မင်းအောင်လိုင်းအပောင်ဝင်ပေါ့နော်စစ်ကောင်းဆောင်နေရကြအခုလက်ရှိဘာလုံးနေလဲဆိုသူတို့ရဲ့ပေါ့နော်နေ့စဉ်လှုပ်ရှားမှုတွေကိုဒီစစ်လော်ဘီ channel ကနေတင်နေပေါ့နော်အဲ့ဒီခါမှာသူတို့အနေနဲ့မိုးရသည့်တပင်းဆိုင်တာတို့ပြီးရင်ဖျားတဲ့တာတို့အဲ့လိုမျိုးနေတယ်သူတို့ကတော့ agent တွေဒါပေမဲ့ဒီတစ်ဖက်အောက်ချိန်မှာကြတော့အကုန်လုံးကမိသားစုတစ်ပွဲတစ်ပြားပြီးလို့ရှိရင်နောက်ဆုံးကြံခဲ့တဲ့မိသားစုတွေဆိုလဲတိုက်ပွဲတွေအားကောင်းလာနေများသူတို့မှမလုံခြုံမှုတွေကပိုးပြီးတော့ဖြစ်လာတယ်ပေါ့နော်အဲ့အဲ့လိုအနေထားမျိုးတွေကိုလည်းသူတို့အနေနဲ့ကွဲကွဲပြားပြားမြင်သိနေပြီပေါ့နော်တော်တော်များများလည်းသိနေကြပါတယ်သိနေတဲ့အရာကိုပဲသူတို့အနေနဲ့ကခေါင်းမာပြီးတော့ဒါ ID စစ်တက်ကြိုးပဲဆွဲကင်ရပြုပေါ့နော်အဲ့အဲ့အရာမျိုးကိုလည်းအခုချိန်မှာတော့မလုပ်စေချင်တော့ဘူးအဲ့ဒီအမြန်ဆုံးပေါ့နော်ပြည်သူနဲ့ပူးပေါင်းပြီးတော့လက်နက်ချအလင်းဝင်ကြဖို့လည်းဒီနေရာကနေပြီးတော့တိုက်တွန်းချင်ပါတယ်ပေါ့နော်ဒီတစ်ပတ်ရဲ့စကားသံအစီအစဉ်ကတော့ဒီမှာပဲပြီးဆုံးပါပြီ။နောက်တစ်ပတ်ဒီမှာတော့ဘလို့စကားသံအစီအစဉ်တွေကိုတင်ဆက်ပေးသွားမလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။တော်လိုင်းပြည်သူများအားလုံးဘေးကင်းလုံခြုံကြပါစေရှင်။